ဟုတ်ကဲ့မေတမမကြီးဒီ1988ခုနှစ်ဒီရှစ်လေးလုံးရေတော်ဘုံကာလမှာဒီ88မှာဒီလူမှုအုံကြွားမှုနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီတစ်ဖက်ကလည်းပဲစစ်အာဏာရှင်တွေအကြောင်းကိုရေးဖွဲ့ထားတဲ့ဒီမြန်မာတန်စင်ဒီတေးစီတပုတ်ထွက်ခဲ့ပါတယ်ဆိုတော့အောင်ပွဲဆက်ဆက်ခံအောင်မြည်လို့ဒါအားလုံးကတော့ဟိုနာမည်ပေးထားတာပေါ့လေဒါပေမဲ့လည်းပဲဒီအထက်ထဲမှာအောင်ပွဲဆက်ဆက်ခံအောင်မြည်တဲ့ချင်းအပြင်တခြားဒီဒီမိုကရေစီရေးနဲ့ပတ်သက်တဲ့မြန်မာတန်စင်တေးတချင်းတွေအများကြီးပါပါတယ်ဆိုတော့အဲ့ဒီတချင်းတွေကိုဒီဆိုတဲ့အထက်ထဲမှာအမေတော်မမအေးလဲပါတော့ပေါ့ဆိုတော့အခါကျတော့ဒီတချင်းတွေပေါ့လေဟိုဘလူစပြီးတော့တွင်းပြစ်တယ်ဘသူတွေကရေးတယ်ဒီတချင်းဆိုတဲ့အထက်ထဲမှာဘသူတွေလဲပါလဲဆိုတာပေါ့လေဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိကျင်လို့ပါဆိုတော့အခုပထမဆုံးကျွန်တော်ဒီတချင်းတစ်ပုဒ်ကိုကျွန်တော်စပြီးတော့ဖွင့်ပြပါမယ်တို့ကြောင့်သာပေါင်းစည်းလို့ရမည်မြို့သားရေကျူစုတို့ဒီမိုကရေစီပြည်ရေးတွေနီတို့သားတို့တွေစရီဆိုတော့ဒီတချင်းကတော့အောင်မွေးဆက်ဆက်ခံအောင်ညီဆိုတဲ့တချင်းကိုကျွန်တော်တို့သိရပါတယ်ဆိုတော့ဒီဒီမိုကရေစီရေးကာလနောက်ဒီမတိုင်ခင်ကာလတွေမှာဒီမြန်မာနိုင်ငံမှာအပြောင်းအလဲတွေဖြစ်ပေါ်ဖို့အကြောင်းသားတွေကဥဆောင်ပြီးတော့ဟိုဥဆောင်ခဲ့တယ်ပေါ့လေဆိုတော့ဒါအကြောင်းသားတွေကိုဂုဏ်ပြုပြီးတော့ဟိုရေးဆက်ထားတဲ့တချင်းကိုသိရပါတယ်ဆိုတော့ဒီတချင်းအကြောင်းကိုအရင်ဆုံးစပြီးတော့ပြပြပေးပါဦးဟိုမိတချင်းနေအများဆုံးရေးသွားခဲ့တဲ့ကုလင်းညုံမှာကုလင်းညုံကိုအဲ့ချင်းစဆိုတဲ့အခါတော့ดูยิ้มไม่มีอูเลยว่าดีทะชินนี่ตันต้วยเนี่ยเคสอะไรโหเสร็จเปล่ามั้ยส่วนเนาะอืมเบนี่แล้วเรามาปั่นไม่ได้หรอกกวยเออ19เนี่ย19เนี่ยนี่ก็แล้วนอกสู้แล้วนอกสู้แล้วตั่วป่ะเนาะ19 18 19แล้วป่ะไอ้นอกซ้อม3ยะแล้วมาเออโหนอกตามมาขณะเปลี่ยนไปแล้วโหโหยีเปลี่ยนตอกได้หาล่ะไล่ไล่เปล่ากูกูลิ้นลุนกีดาสาสุลุเนี่ยกูตังเงินกูลิ้นลุนดูไล่ล่ะပါလို့ဆိုတော့ကိုရိုင်းမှာတွိုင်းရင်းနဲ့သူတို့ဟိုဟိုဂီတသမားတယောက်ရဲ့ဟိုလဖေးဆိုင်နဲ့တခုအဲ့အားမှာရှိတယ်ထမိုင်းအဲ့မှာလဖေးတောက်အောင်ဆိုတော့ခဏလေးထွက်လိုက်တာပေါ့နော်ထွက်လိုက်တော့ဘာလဲလို့ဆိုတော့ဟေးတဲ့ငါတို့ဟိုတဲ့အခုလောလောဆယ်တက်နေသမရာကြီးကနေပြီးတော့ဟိုတမက်ကဖွဲ့ခွင့်ပေးလိုက်တယ်တဲ့အဲ့ကလေးတွေကတဲ့အဲ့ဆူဆောက်ကြီးပြန်ဆောက်မယ်ဆိုရင်သူတို့မှရံပုံဝင်မရှိဘူးတဲ့အဲ့အတွက်ကိုတဲ့ငါတို့အခွေတန်သွင်းပြင်းရင်မကောင်းလားတဲ့ကျွန်တော်တို့ကိုကူညီပါလို့ဆိုတော့အဲ့ကျောင်းသားလေးတွေလာပြီးတော့တိုက်တွန်းဟိုလာပြီးတော့တောင်းဆိုထားတယ်တဲ့ဘလူလဲဆိုတော့သူလည်းပဲသိမှလဲဒီဒီဇာနာပြတဲ့အတွင်းမှာလာပြီးပြောတာလေအဲ့တော့ဘလူကကောင်းဆောင်ပြီးတော့သွားပြောလဲဆိုတာလည်းမသိဘူးဘလူတွေလည်းသူတို့လည်းကိုလဲလွန်လည်းမသိဘူးကိုလည်းမသိဘူးကိုကတော့မြင်ကိုမမြင်ဘူးလိုက်တာသူကတော့မြင်ဘူးလဲမော်သူ့လာပြောတာဟုတ်အဲ့နဲ့ငါတို့တဲ့အခုအဲ့တန်သွင်းပြတွေလုံနေတယ်တဲ့နင်ရောဆိုမှလားဆိုမှပေါ့လို့ဆိုတာနဲ့ပဲအဲ့သွားပြီးတော့ဆိုတာပေါ့စတူဒီယိုကကိုလူရင်းနေပဲတွေ့တာပေါ့နော်တို့တွေဆိုတဲ့အဲ့ဒီအောင်မွေးဆက်ဆက်ခံအောင်မြည်ရတော့ group line နဲ့ဆိုကြတာပါနောက်နောက်တရှင်တပုတ်ပါဆိုတပုတ်အဲ့နေရအတန်းသိပြပါအဲ့ဒီ group ကတော့ play နေမှာပါဘူးတို့လူကြီးကြီးပဲကိုမင်းနောင်ရဲ့ကိုမောင်ကြီးရဲ့သန်းဖေရဲ့အဲကိုရဲ့တင်းတင်းလှရဲ့နောက်ဟွာခိခင်ဝမ်းကြာတိုင်းမှာအပြေသာအိုးဒီတချင်းထဲမှာဘာတူတွေဆိုထားတာတိတိကျကျမသိဘူးအဖွဲ့လေးနဲ့ဆိုတာကြတော့အတန်ခွဲလို့မရဘူးတာရဲ့ဘယ်လိုလဲဟမ်အဲ့တော့ဒီမိုကရေစီရှိတဲ့မြန်မာကိရသမားများပေါ့ဒီလိုပဲပြောရမှာတချင်းနာမည်ကိုကြတော့တချင်းနာမည်ကြတော့ကိုယ့်အကူပေးလိုက်တာအဲ့ထဲကနားထောင်ပြီးတော့ဘယ်ဟာနဲ့တင့်တော်ဆုံးတာကိုယ့်အကူပေးတဲ့နာမည်ဘယ်ကိုစိုက်ရဆရာဘာပေးကြလဲကိုပေးသိမလားဘလူတွေရေးမှမသိတာကိုယ်ရောက်တာမှအလုံးမှမှနှစ်ရက်ပဲရောက်တာအဲ့ဒီဟုတ်ကဲ့ဆိုတော့တချင်းနာမည်ကချင်းနာမည်ကိုကိုယ့်အကူယူလိုက်တာလीမူလပိုင်ရှင်များတယ်သူတိုင်းမှာလည်းဘုံလပိုင်ရှင်များပါတယ်အဲ့နာမည်ပဲပေးလိုက်တာပေါ့ဟုတ်ကဲ့
sorry ဟိုရေးတာကြတော့ဘာသူဖြစ်နိုင်လဲလို့ခံမှန်းမိတော့ကလူဆောင်တွေကပြောမရဘူးဟိုတချို့ကြတော့လေမှဆိုတော့ဒီထက်ကစာသားမျိုးဒီထက်ကဒီမျိုးဒီထက်အတန်မျိုးဘလူးလုပ်တဲ့ဆိုတော့ကိုနားကတည်တဲ့ခါကျတော့ဒါဘလူးရေးတော့ပြောနေတယ်တော့ဒီတချင်းထဲမှာဘာတူရေဆိုတာပါဘူးကကိုကကြားရင်သိပါလေအကိုချစ်စုံနေမင်းလဲဆိုတာသူပထမတစ်ခေါက်ဆိုလိုက်ကိုနောက်တစ်ခေါက်ဆိုလိုက်နဲ့အဲ့ပထမတစ်ပိုင်းမှာနှစ်ယောက်တယောက်လဲဆိုတာဒီတက်တန်ဒီဒီဒီစားတာပဲပြောင်းတာမရှိနောက်ပိုင်းကျမှတယောက်တစ်ဖက်လေးသွားတာရေးတာအဲ့ဒါကိုလေးလိုင်းလေးသိကြကိုလေးလိုင်းလေးလိုင်းဟုတ်ဆိုတော့ကိုလေးလိုင်းဆိုတာကကိုလေးလိုင်းဆိုတာကအာဘယ်လိုခေါ်မလဲဘယ်လိုပြောရမလဲသူကအစားတော့လီဒါကဟိုဆက်ဆိုဖုန်းမုန်းတဲ့ဆရာလေးပေါ့နော်။နောက်သူပြင်မှာထွက်ပြီးတဲ့အခါကျတော့ဂီတာမှာယူယူဖြစ်သွားခါဆန်နီယာလေးလိုင်းဖြစ်သွား။ဆန်နီယာလေးတည်တာပေါ့နော်။နောက်ဘင်ကီယာပစ္စည်းတွေလည်းအကုန်လုံးတက်တဲ့ဒီလူကအဲ့ဒါလုပ်ပေးတာသူရှိတယ်။အော်စုစာတနာထုံးရဲ့ဆရာအရင်ခောက်ခောက်ပဲ။တချင်းနာမည်ကကြတော့ချင်းနာမည်တော့ကိုယ့်ကိုယူလိုက်တာပေါ့။သူတချင်းမှာပါလေဒီမိုကရေစီမုတ်ချရရမြည်ဆိုအဲ့ဒီမှာပါ။အဲ့နာမည်လို့ကိုတက်လိုက်တာပေါ့။အဲ့တော့ကိုလေးလိုင်းတွေ့ရင်မလို့အဲ့တချင်းနေကိုမှမသိတာလေ။တယောက်တည်းလာပြီးတော့တွင်းတာဆိုကိုနဲ့မဆုံးလိုက်ဘူးမဆုံးလိုက်တော့မမေးလိုက်ရအောင်အဲ့ဒါဖြစ်တာဒီမိုကရေစီရဖို့အတွက်ကိုအသက်ပေးစက်ခဲ့ပြီခြေတလမ်းကိုတို့လို့တက်ပြီးနောက်မဆုံးတော့ဘူးလေးရောင်ကြီးလေးပေါ်လာပြီဒီမိုကရေစီမိချရရရဒီမိုကရေစီဆိုတော့ဒီတချင်းမှာရောဒါဟိုမေတော်မမကြီးကိုယ်တိုင်ဒါဆိုထားတာဆိုတော့ဒီဒီတချင်းထဲမှာရောဘယ်သူတွေဒီချင်းမှာ၄ယောက်ဆိုနေရဲ့တင်တင်လှရဲ့ကိုကြီးမောင်ရဲ့ကိုကြီးမောင်ဆိုမမောင်ကြီးကိုကြီးနောင်ရဲ့ဆိုကိုကိုကိုမင်းနောင်၄ယောက်ဆိုတယောက်ကိုတစ်ပိုက်တစ်ပိုက်ဆိုသားပါနော်ကိုကတော့ဒီပင်မဟိုပင်မဆိုဦးတော့ဆိုဖြစ်နေနေပြီးတော့ကျန်တဲ့ဒီဒီမိုကရေစီဟာကိုကိမမောရှေးတော့နေရှိပါတယ်ဆိုတော့အပိုက်တွေပါတယ်ကြတော့ဒီဖြစ်လာတဲ့ဟိုတော့ကဟိုဖခင်လက်ထက်တုန်းကနေရှိခဲ့တဲ့ဒီနွားတရားစီရင်ခံပေါ့လေအဲ့ဒီဟာကိုအခြေခံပြီးတော့ဒီမိုကရေစီတော့ဟိုတော့ကတွေကရှိခဲ့ဘူးတယ်ဆိုပြီးကွန်ပျူတာလေးရေးအဲ့ဒါပါပဲအတန်ကတော့ဒီတစ်ခါကျတော့ကိုချစ်ဆွေအတန်မသိဘူးဒီသင်းကိုကိုတင်ဝဲနိုင်တန်းသွင်းပြေးတယ်ပင်မပင်စီရှင်မအမြင်ကြီးမြင်ရလေမြင်သည်ရှင်းရှင်းပြောခွင့်ရှိသည်ကြားရင်ကြားသည်ရိုးရိုးစင်စင်ပြောခွင့်ရှိပါသည်မှန်ရာကိုလျှောက်တင်မီကာလာရောကနွားနေသားမချာပင်ပြီပီခေလာရရှင်းမင်းလက်ထက်ကဒီမိုကရေစီဆိုဒီတချင်းဆိုလို့ရှိရင်အာတချင်းနာမည်ကချင်းနာမည်ကအာခွတ်တောင်းတဲ့အတူတိုက်ခွတ်တောင်းတဲ့အတူတိုက်သူတန်ကိုအကိုပေးထားတဲ့နာမည်ပဲဟုတ်ကဲ့ခွတ်တောင်းတဲ့အတူတိုက်တဲ့
ဆိုတော့ဟိုဥမျက်လေးရေးတာဆိုတော့အခုဒီတေးစီးရဲမှာပါတဲ့တချင်းတွေတော်တော်များများဒါရှစ်လေးလုံးရေးတော်ပုံကာလမှာတီးတန့်ရေးတဲ့တချင်းတွေကြီးပဲအဟောင်းကတော့ခုနတပုတ်ပဲပါတယ်အောင်ဝဲတပုတ်ပဲအဟောင်းပါတယ်ကျန်တာကုန်းအစ်တွေဟုတ်ကဲ့ပါဆိုတော့အခုလိုကျွန်တော်တို့ VOA ကိုတွေ့ဆုံမြင်မြန်ခွေးပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ပြီးပြီလဲဟောမပြောခဲ့ရမှဆိုလို့ပြောခွင့်ရတဲ့အတွက်ကျေးဇူးတင်တဲ့ကြီးပြီလေပြောခဲ့ရမှသူတို့ကိုရိုးနဲ့တူလုပ်ခဲ့တာ